ရန်ကုန်တိုင်းကကိုဗစ်ရောဂါကုသရေးဆေးရုံတွေမှာစောင့်ကြည့်လူနာတွေအတွက်အောက်ဆီဂျင်နှင်းစင်အသုံးပြုနေရတာကြောင့်လူရန်ပေမဲ့လူရှင်တွေလိုအပ်နေပါတယ်ဒီသတင်းကိုနှန့်ခိုင်ကပေးပို့ထားပါရရှင် ကိုပေးကူတာရေးလုပ်ငန်းစဉ်မှာအောက်ဆီဂျင်အသုံးပြုမှုကလည်းညပြနေတာကြောင့်အောက်ဆီဂျင်လိုအပ်ချက်တွေရှိနေပါတယ်အခုဆိုရင်တင်ငန်းကျဆံများဆေးရုံကြီးမှာကိုပေးဆောက်ကြည့်လူနာတွေများလာတဲ့အတွက်ယာယီတဲ့တန့်တွေပြင်ဆင်ထားပါတယ်လူနာတွေကိုအောက်ဆီဂျင်ပေးဖို့အောက်ဆီဂျင်အိုးတွေသုံးပြရတာကြောင့်အောက်ဆီဂျင်ဖလိုမီတာတွေလည်းလိုအပ်လာပါတယ်လက်ရှိဆေးရုံမှာကိုပေးဆောက်ကြည့်လူနာတွေအတွက
ကိုပါလီထုကုဆေးရုံကြီးမှာကိုပေပိုးတွေ့ရှိသူများပြနေတာကြောင့်အောက်ဆီဂျင်အိုးနေစင်တရာလောက်အသုံးပြုနေရပါတယ်။နာယီကုညီမှုအသိရန်ကုန်ကလိုအပ်တဲ့အောက်ဆီဂျင်ငါးဆယ်ကနေတရာကြောင့်တောင်းကလာပါစမှုဆောင်မှာတွားရဝယ်ယူကလုံလန်းပေးနေတာပါ။ဆေးရုံမှာလိုအပ်နေတဲ့ဆလင်နာအိုးနဲ့အောက်ဆီဂျင်တုံးဝင်ပြန်ဖြည့်ပေးဖို့မူကျက်သုံးထောင်ကျပ်လုံးနဲ့လုံလန်းပေးနိုင်တယ်လို့ဆိုပါတယ်။ ရှိမှာကိုဗစ်ကုသရေးစနာတွေမှာအောက်ဆီဂျင်လိုအပ်နေတဲ့ပေါ်တမတော်ကလည်းအောက်ဆီဂျင်အိုးတွေကိုတစ်ဖက်တစ်လမ်းအနေနဲ့ဖြည့်ဆည်းလိုရန်ပေးတာတွေရှိပါတယ်။ရန်ကုန်တိုင်းကိုဗစ်ပြင်းထန်တဲ့လူနာတွေနေ့စဉ်များပြားလာတဲ့အတွက်ဆေးရုံတွေမှာမရှိမဖြစ်အောက်ဆီဂျင်ပိုက်လိုင်းတွေတက်ဆင်နိုင်ဖို့အတွက်ကုမ္ပဏီတွေနဲ့စာချုပ်ချုပ်ဆိုဖို့ဆွေးနွေးထားတယ်လို့ကျန်းမာရေး